ပရိသတ်များအလုံးမဲမင်္ဂလာပါရှင်။အခုတင်ဆက်ပေးစတဲ့အကြောင်းအရာလေးကတော့အမားဖြစ်သူနနာလိုင်းတို့ဇနီးမောင်နှံရဲ့ကိုစားရန်ကုန်စင်းယုံကြီးကလူနာရီရဲ့အတွက်အောက်ဆီဂျင်ဆက်သွားရလှူဒန်းပေးခဲ့တဲ့ဆိုတဲ့တရုတ်ဆောင်မောင်နှံရီပွင့်ဖြူတို့ဇနီးမောင်နှံအကြောင်းလေးကိုတင်ဆက်ပေးသွားပါမယ်ရှင်။ရတဲ့ကြည့်ရှင်မင်းသမီးချောနနာလိုင်းကတော့တရုတ်ဆောင်ကောင်းပြီးကြာရဇယုတ်တွေကိုပြည်ပြန်စွာတရုတ်ဆောင်နိုင်ခဲ့တာကြောင့်ပြည်သက်အားပေးမှုရရှိခဲ့ပြီးအနုပညာလောကမှာလည်းအောင်မြင်မှုကြီးကြီးမားမားပိုင်ဆိုင်ထားတာပဲဖြစ်ပါတယ်။နောက်ပိုင်းမှာတော့နနာလိုင်းဟာအနုပညာလောကတွေကိုလုံးဝဆွံ့လွတ်ခဲ့ပြီးတာမန်မျိုးသမီးတစ်ယောက်ဖြစ်ပေနေထိုင်လျက်ရှိကခင်မွန်ဖြစ်သူနဲ့သမီး၃ယောက်အတွက်မိခင်တာဝန်ခြေပြွန်သူဇနီးကောင်းတစ်ယောက်အဖြစ်ရပ်တည်ခဲ့တာလည်းဖြစ်ပါတယ်။ဒီကနေ့မှာတော့နနာလိုင်းရဲ့မောင်အရင်ဖြစ်တဲ့တရုတ်ဆောင်မောင်ကနနာလိုင်းရဲ့ညွန်ကြားချက်နဲ့ရန်ကုန်စေယုံကြီးကလူနာတူဦးကိုအောက်ဆီဂျင်ဆက်လှူဒန်းပေးခဲ့တယ်လို့သိရပါတယ်။တရုတ်ဆောင်မောင်ကစေယုံဆင်းပြီးအောက်ဆီဂျင်ဆက်ရှူဖို့လိုအပ်နေတဲ့လူနာအတွက်ရန်ကုန်စေယုံကြီးမှမဆင်ခင်အောက်ဆီဂျင်ဆက်သွားရောက်လှူဒန်းခဲ့ပါတယ်။ကွဲလွန်သူအဖအူချိန်လိုက်အားယူစုပြီးကိုစီနဲ့မနန္ဒာမှလှူဒန်းလာပါဟုဆိုကောင်ပြောလာခဲ့တာပဲဖြစ်ပါတယ်။နနာလိုင်းတို့ရဲ့ဖခင်ကြီးကတော့ပြီးခဲ့တဲ့ AB လအတွင်းကကွယ်လွန်သွားခဲ့တာဖြစ်ပြီးနနာလိုင်းအနေနဲ့ကွယ်လွန်သူဖခင်ကြီးအားရည်စူးပြီးသူမတက်နိုင်သလားကုသိုလ်ကောင်းမှုတွေပြုလုပ်ခဲ့တာပဲဖြစ်ပါတယ်။ပြည်သက်ကြီးအနေနဲ့လည်းနနာလိုင်းတို့မိသားစုလေးရဲ့ကုသိုလ်ကိုဝမ်းမြောက်စွာသာဓုခေါ်ဆိုပေးခဲ့ပါအောင်ရှင်။